မပြေလည်ခင်ရတော့ဗောနော်တော်တော်လေးရင်းနှီးမှာအရင်ထိကြိုက်ခဲ့တာဗောနော်အမျိုးမျိုးပေါ့ဒေါကမှာအမျိုးမျိုးမခံစားဘူးလည်းမကြုံဘူးတွေ့ဘူးဓာရီဗောနော်မဖြစ်တဲ့နဲ့ဟာဒီဗောနော်အဲ့လိုမျိုးဘယ်လိုခေါ်မလဲရင်းထဲမှာအမျိုးမျိုးစဉ်းစားခဲ့ပြီးပြောရအောင်နော်ဘူးနှစ်လအတွင်းမှာအရာရာဘလုံးကမထင်မှန်ခဲ့နဲ့ကြောင်းလဲသွားတယ်ဗောနော်ကိုအိမ်လေးနဲ့လည်းကိုဖြစ်လာတယ်ကိုဈေးတိုင်းလေးပေါ့နော်ခုဆိုရှင်ဒါဈေးတိုင်းပဲပြောပါတော့ဟိုသူများလို့တွန်းတွန်းကြည်ကြီးမှောက်ဘူးဆိုမှအိမ်ငှားပွားလေးကလည်းလွတ်သွားတယ်အခုဈေးတိုင်းလေးကလည်းကိုဟာနဲ့ကိုကိုအိမ်ရှိလေးမှာရောင်းတော့ငှားကလည်းမပြေရဘူးဆိုတော့တော်တော်လေးတော့အဆင်ပြေပါလဲမှာမပြေလဲမှုတွေများလာတဲ့ခါကျတော့ခလေးတွေသူများအောင်ပေးဖို့ပေါ့နော်အဲ့ဒီတော့စိတ်ထဲမှာရှိခဲ့ပါကိုချာမကြွရတော့ကိုသားသမီးတွေအဆင်မပြေဘူးပေါ့အိမ်မှာပြောလို့ရှိရင်ပေါ့နော်မပြေလည်တာတစ်ခါကြလဲချက်ဖို့ပြဖို့ရတာအဆင်မပြေတဲ့အခါကျတော့သူများတွေစားချင်တယ်လို့ကိုသားသမီးတွေမစားအဲ့လိုပေါ့တော့ဘယ်လိုခေါ်မလဲတစ်ခါကြလဲကိုလုံနေတဲ့တန်းနဲ့မပြေလည်တဲ့အခါကျတော့လဲကိုဟာနဲ့ကိုတတ်သိကြလောက်ဖြစ်လာနောက်ကြတော့လေအော်မဖြစ်သေးဘူးခလေးတွေရှိသေးတယ်ဗောနော်ခလေးတွေရှိရှိသေးတယ်ဒါမှမရှိရင်ခလေးကိုကြောင်းထားမပေးနိုင်ဘူးလေသူများနဲ့တန်းလူကြောင်းထားမပေးနိုင်တာလေရင်ထဲမှာမကောင်းဘူးဗောနော်မြေမျိုမင်္ဂလာပါမလာပါကြွပါရှင်ကြွပါရှင်အိမ်လေးဝယ်လိုက်တာလားဟုတ်ကဲ့ပါအိမ်လေးဝယ်လိုက်တာပါရှင်ဟုတ်ကဲ့ပါဒီနေရာဘယ်နေရာလေးလဲပြောပြပါဒီနေရာလေးကတော့ချေပီတာမြို့နယ်အုပ်ဖို့သုံးရက်ကွက်ခန္ဓမာလန်းသွယ်လေးထဲမှာပါမဟုတ်ကဲ့ပါနေရာလေးတပိုင်နေရာလေးနော်ဟုတ်တောင်းကျင်လဲအေးပါတယ်အကုန်လုံးအေးစစ်စစ်ပါပဲနေဖို့လဲကောင်းပါတယ်ကိုရဆိုင်လေးပါဖွင့်ထားဟုတ်ကဲ့ပါကိုရဆိုင်လေးပါဖွင့်ထားတာပါမအိမ်ဆိုင်လေးပါမနာမည်တရဖီပဲ။နာမည်တရဖီပါ။တရဖီကပါခလေးနာမည်လားပြောပြရအောင်။ဟုတ်ပါတယ်တရဖီကတမိငယ်ဆုံးလေးရဲ့နာမည်ပါ။ဟုတ်ကဲ့ပါ။အခုဘယ်လိုခေါ်မလဲ။အခုညီမတို့စပြီးတော့ညီမတို့စပြီးတော့မမိမိပေါ့။မမိမိရရင်ပြီးတော့ဂလိုရီအသင်းကိုဆက်သွယ်ပေးတာပါနော်။ဒီမိသားစုလေးကမပြေလည်ဘူးပေါ့။အစ်မပြေဘူးဆိုတဲ့အကြောင်းလို့ဆက်သွယ်ပေးတယ်။ဆက်သွယ်ပေးတဲ့ခါကျတော့ဂလိုရီအသင်းမှာတင်လိုက်တဲ့ခါကျတော့ MC ကမမတို့ရရင်ပြီးတော့လာပြီးတော့အင်တာဗျူးလေးလုပ်ပေးသွားတယ်အဲအင်တာဗျူးလေးလုပ်ပေးတဲ့အတွက်ညီမတို့ပေါ့နော်လူရှင်လေးတွေလည်းပေါ်လာကြတယ်အဲအကြောင်းမလို့ဒီလိုအိမ်လေးရပစ်သွားတာပါမှဟုတ်ကဲ့ပါအဲ့တော့ဘယ်နှစ်လအတွင်းကြာရတယ်ပြောလို့ရအောင်ရှင်အင်းနှစ်လအတွင်းပဲပြောရအောင်နော်မှနှစ်လအတွင်းရပစ်ပါတယ်မပြေလည်ခင်ရတော့ပေါ့နော်တော်တော်လေးရင်ထဲမှာအရင်ထိကြိုက်ခဲ့တာပေါ့နော်အမျိုးမျိုးပေါ့ဒေါကမှာအမျိုးမျိုးမခံစားဘူးလည်းမကြုံဘူးတွေ့ဘူးဓာရီပေါ့နော်မဖြစ်တဲ့ဟာတွေပေါ့နော်အဲ့လိုမျိုးဘယ်လိုခေါ်မလဲရင်ထဲမှာအမျိုးမျိုးစဉ်းစားခဲ့ပြီးပြောရအောင်နော်အခုလိုလေကြတော့အခုနှစ်လအတွင်းမှာအရာရာဘလုံးကမထင်မှန်ဖက်နဲ့ကြောင်းလဲသွားတယ်ပေါ့နော်ကိုအိမ်လေးနဲ့လည်းကိုဖြစ်လာတယ်ကိုဈေးတိုင်းလေးပေါ့နော်ခုဆိုရှင်ဒါဈေးတိုင်းပဲပြောပါတော့ဟိုသူများလို့တွန်းတွန်းကြည်ကြီးမှောက်ဘူးဆိုပေမဲ့အိမ်ငှားပွားလေးကလည်းလွတ်သွားတယ်အခုဈေးတိုင်းလေးကလည်းကိုဟာနဲ့ကိုအိမ်ရှိလေးမှာရောင်းတော့ငှားကလည်းမပေးရဘူးဆိုတော့တော်တော်လေးတော့အဆင်ပြေပါလဲမှာကိုရဲ့ကံကြမ္မာအလောက်ထိကြောင်းလဲသွားမယ်လို့စဉ်းစားခဲ့မိဘူးလားပေါ့။တခါမှတော့မစဉ်းစားခဲ့မိပါဘူး။တွေးလည်းမတွေးထားခဲ့မိပါဘူးရှင်။မအိမ်လေးကတတဲ့ရဲ့နဲ့နော်ကျဲသေးနော်။ဟုတ်ပါတယ်။ဟုတ်ကဲ့။အဲ့တော့ပြမဒီကဘလောက်အိမ်အကျဲဘလောက်ရှိတယ်မှာ။အိမ်ကျတော့နောက်ကိုပေ60ပေါ့နော်။ဒီရှိရမှာနောက်ကိုပေ60ဒီရှိမျက်နှာကတော့10ပဲရှိပါတယ်ညီမ။ဟောတိုက်ကိုအခန်းဖွဲ့ထားလား။ဟာဟောတိုက်ကိုအခန်းဖွဲ့ထားတာပေါ့နော်။လုံးချင်းလေးတပေါ်မျိုးလေးပါ။ဒါလေးကတော့အဲကန်းလေးပါဒါလေးကတော့ဖျားကန်းပါနော်ဖျားကန်းပါဒါကတော့ဒါလေးကတော့ဒေါ်ကြီးပေါ့နော်စုံသွားကြီးပေါ့နော်ဒါကဒေါ်ကြီးရဲ့ပုံပါဟိုကိုမဒေါ်ရှိတဲ့ခါကျတော့အော်ကိုရင်မပြေလဲတဲ့ခါမှဒေါ်ရှိတဲ့ခါကျတော့လေအခုလိုလှူတဲ့တန်းတလူရှိတဲ့အချိန်မှာလာကြတာပေါ့နော်လာတဲ့ခါကျတော့အော်ကိုဒေါ်ကြီးဒီလိုကိုအိမ်လေးနဲ့ဆိုင်နေအော်ငါဒေါ်ကြီးတော့မဒီလိုလေးလေးလိုက်နေပိုင်းကွယ်မရှိဘူးပေါ့နော်အဲ့လိုလေးရင်ထဲမှာတမျိုးဝမ်းလဲဝမ်းနေတယ်ဝမ်းလဲဝမ်းတာတယ်ခုလိုကိုရီးယားလိုအရန်ကိုဝမ်းတာပြီးတည်းလည်းဖြစ်တယ်မျက်ရည်လည်းကျမိပါတယ်လို့ကိုသားသမီးလေးနဲ့ပေါ့နော်သူများလည်းမပေးရဘူးဆိုတော့လေတော်တော်လေးကိုဝမ်းတာပါတယ်လို့အတိုင်းမသိပါပဲလို့ဩဟာမနော်စေကန်းတော့ပြနေသေးပဲစေကန်းတော့ပြနေသေးဟို
ရှင်နေရတော့သူဟာလည်းနဲ့သူထိုင်းနိုင်ထားနိုင်ဆိုတော့နည်းနည်းကောင်းလာပြီပေါ့နော်စေယုံတင်မယ်ပေါ့ရင်ထဲမှာလည်းတွေ့ထားမနေ့စာစေယုံတင်မယ်ဆိုပြီးတော့အကုန်ဝေယဝဆာမနေ့စာစေယုံတင်မှုပစ္စည်းပိုင်းလည်းထည့်ထားပြီးသားဟိုသုံးနာရီလောက်ကနေပြီးတော့စပြီးတော့စီစဉ်ညဘက်ကပါနော်စေကန်သွားပြလိုက်တယ်ပထမနေ့စေကန်သွားပြစေကန်သုံးရက်ရှိပြထားပြီးတော့လေးရက်မြောက်တဲ့နေ့ကျတော့တရက်ဆရာောင်းရနေအောင်နောက်နေ့ကျမှစစ်ပြီးတော့စေကန်ပြတင်လဲပြမပြပြပြီးလို့ရှိရှိရှင်မကောင်းမှုဆိုလို့ရှိရင်လည်းစေယုံတင်ပါနော်ကိုယ့်လက်ထက်မှာလည်းအလှငွေလေးရထားတဲ့ခါကျတော့မျက်နှာမငယ်ရဘူးပါနော်ကိုတော်ယူစေယုံတင်ပြီးမယ်ပေါ့တွေးပြီးတော့စေယုံတင်မယ်ပေါ့ကိုတော်ယူလည်းပြောထားဒေါ်ကြီးဆိုစေယုံတက်မယ်ဟိုပို့ပြီးတော့ထူထောင်အစလိုလမ်းချောင်းနေအောင်ဆိုပြီးတော့ကိုကတွေးထားတာပါတွေးထားတဲ့ခါကျတော့သူကမနက်စာကျတော့เออตั้วแม่บ่ค้องนี่ไปเตชาจานาพี่เตชาตุตะโกยตันซี้ไปกုံหลบไปพี่พี่สุกามาเตยหลอกเอ๋ออุ้มแห่เดอสา3นาทีโตละกูอสาซ่าละบ่เนาะอสาตองเนี่ยอสาตองเนาะอสาจ้วยเลยพี่แล้วเปียตะเม้ละเม้ละอุ้มแห่เดหว่าตั้วกานี่มาหนูเลยสุหนูได้คาจ้ะรอตักกะไม่ชื่อดอกตูไอ้เปียเน้นตาพี่รอตักกะไม่ชื่อได้คาจ้ะกูอ่ะซี้กั้นตั้วเปียอูซี้กั้นเสียวลาลุลาတော့แม่สุพี่รอตูหนูดาหนูတော့คาจ้ะรอตักกะไม่ชื่อดอกယောဂါတော့ဟိုလိုတဖြစ်ယောဂါတော့မရှိသားလူကြီးဆိုတော့ဗောနော်လူကြီးယောဂါပေါ့ကျွန်တော်ယောဂါတော့ဘာမှမရှိပါဘူးအစာအဟာရဟိုမပြေလည်ခင်ကဒါနေမခံနိုင်တာဗောနော်ဟုတ်တယ်တော့လေအေးဟိုမှာအေးဟုတ်တယ်တော့ပြီလားဘယ်လိုလဲဟဲကြောင်ကြောင်လေးပါရှင်ဒါသမီးလေးနာမည်တရဖီလေးပါရှင်ကိုယ်ဆိုင်မှာထိုးထားလဲတရဖီလေးပါပဲရှင်သူနာမည်နဲ့ကိုယ်ဆိုင်နာမည်ထပ်လုပ်ပြရပါဘောဟုတ်ပါတယ်ရှင်ထိုးတတ်အခုဘယ်လောက်လောက်ရှိတာအခုဟာ9လပဲရှိပါသေးတယ်ရှင်မနေ့ကမှ9လပြည့်ပါတယ်ရှင်အာဒီအောက်ကတယောက်ကတော့မတရဖူလေးပါရှင်အသက်ကတော့လေးနှစ်ပြည့်ဖို့တလားပဲလို့ကဂူလာထဲမှာပြေးမှာပါနော်ဂူလာထဲမှာဗိုက်ပြောနှစ်ရက်နေဆိုလို့ရှိရင်လေးနှစ်ပြည့်ပါပြီသူကတော့ကလေးလေးရတယ်မှာအစောဆုံးနေသူကတော့ဂျာလေးလေးတော့ဂျာလေးတော့ဟုတ်ကဲ့ပါအမဟောဒါလေးတော့သမီးကြီးလေးပါမခင်မြညာကလို့ခေါ်ပါတယ်ဒါတော့တားလက်ပါတားလက်ပါမောင်မြညာဟင်းလို့ခေါ်ပါတယ်ရှင်သမီးကြီးလေးက73နှစ်ထဲမှာပါ။အေကန်လေးလည်းမဆိုးဘူးငါတကယ်။ဟုတ်ကဲ့ပါအေကန်လည်းမဆိုးပါဘူး။အဲ့တော့ကျွန်တော်လေးလိုက်ကြည့်ရအောင်။လိုက်ကြည့်လို့ရပါတယ်။အမေငါ့အတားအပန်းနဲ့။ဟေး။ဒါလေးကတော့အိတ်ခမ်းပေါ့နော်။ဟာကလေးကတော့တားမိတွေအတူအိတ်ကြတဲ့ဒါအိတ်ခမ်းလေးပေါ့အကုန်လုံးသူတို့အိတ်တာမရဘူးဟုတ်ပါတယ်မိသားစုလေးကဆိုတော့အကုန်ဒီထက်မှာပဲအိတ်ပါတယ်တစုတစည်းတည်းပြည်ဘောကလေးလည်းစုံလာပါပြီစုံလာပြီဆိုတာကတော့ဒါလေးရပါတော့ဒီဒါလေးကလည်းသူများအလှရှင်တွေလှူခဲ့တာပါဗီဒီယိုလေးကလည်းအလှရှင်တွေလှူခဲ့တာပါဒီဆောင်းနေဆိုလို့ရှိရင်လည်းဒါအလှရှင်တွေလှူခဲ့တာကြီးလှူပေးတာကြီးပါပဲအော်ဒီချနာဆိုလို့ရှိရင်လည်းဒါအလှူရှင်တွေကလာပြီးတော့လှူပေးသွားတာကြီးပါကိုဝေရတဲ့တစီမရှိပါဘူးဆရာဒါတော့ထမဆာကန်းလေးပဲဒါလည်းထမဆာကန်းလေးပါပဲဒီပေါ်ထမဆာကန်းဆိုလို့ရှိရင်လည်းဒီထမဆာကန်းမှာဒီထမဲစပွဲပေါ့ထမဲစပွဲကလည်းဒါအလှူရှင်တွေပဲလာပြီးလှူခဲ့တဲ့ပစ္စည်းလေးပါပဲငကိုတော်ရင်တော့ဆိုလို့ရှိရင်တော့အုတ်သာသမီးငကိုတော်ရင်တော့ဆိုတော့ဒီကိုမှာပိုင်ဆိုင်မှုအကောင်ဆိုဒီဘုံလေးတစ်လုံးပဲရှိပါအကောင်တို့ဒီပေါင်းလေးတစ်လုံးပဲရှိပါတယ်။ဒီမှာဟာဆိုင်ကလေးဆိုလို့ရှိရင်ဒါအလှရှင်တွေလှူပေးခဲ့တဲ့ဆိုင်ကလေးပေါ့နော်။တချို့တပည့်လည်းဟိုအိမ်ဝယ်ဖို့မပြေတော့ရောင်းပြီးတော့ဝယ်လိုက်ရမျိုးလေးလည်းရှိတယ်ပေါ့နော်။ဒါကိုမိသားစုစားဖို့လေးလည်းချမ်းသာလေးရှိရတယ်။ဒါဆိုလို့ရှိရင်ဒါအလှရှင်တွေဒါကလေးအတွက်လှဲလေးတွေဘိန်းလေးတွေသူ့ရွယ်ရောက်လာစူးဖို့ဘိန်းလေးတွေရောအဲသူအာဒါအကောင်တို့ကအကောင်ဒါအလှရှင်တွေလှူပေးခဲ့တဲ့ပစ္စည်းလေးပဲအကောင်တို့။ตานำแม่ปลูกขอแลญ่ให้ว่าญ่ให้ว่าตาอูไอ้เป็ดคลีมาเนี่ยเอาเปี่ยวล่ะตาโอเคเปี่ยวไอ้ล่ะอ๋อเอาไปแล้วอิงไอ้ห้าวมาอ๋อไอ้ห้าวเนี่ยไอ้เป็ดเนี่ยบลูเล่กว่าเลยสิล่ะหึไอ้ไอ้เป็ดก็ปูแล้วก็ฟ้าเลยฮัลโหลมุกเดียวอายซ่าอ่ะตาใช่ถูกล่ะบายซ่าอ่ะหึ
我讲哎哎哟，生啥？那大啊，三季啊都好啦。哎，伊喏，哎，好嘛，你喏，我冇叫他晒啊，为啥？嗯，现在不晒晒。现在都，啊，你妈叫我明天晒。好啦，那的哎哟，啥啥表情喏，我不努力看啥的。嗯。对嘞。哎，好啦，妹妹都那嘟嘟的呀呀哦。对。对嘞，那大哎妈，妹妹我把衣服留给你嘞。嗯，肯定有穿的。肯定有穿的啦，你妈留起啦。是的。妈的妈也妈，妈的妈不能要起的。对呀。嗯，可丽丽，可丽丽吃的，在那皮有吃的，好的，我不要了，在那皮我不要吃的。嗯，你爱的我。ဒီအိမ်ကကြတော့193သိန်းပေးရပါတယ်မမဟုတ်ကဲ့ပါဒီအိမ်လေးကိုဝယ်ဖို့ကူညီပေးတာကတော့အခုမမမိနဲ့ဆက်သွယ်ပေးတယ်ပါနော်ဂလိုရီအသင်းမမခင်မျိုးထက်နဲ့ဟိုဂလိုရီအသင်းကဥက္ကဋ္ဌဒေါ်နီလာမြင့်အောင်သူတို့ရရင်ပြီးတော့ဒီညီမတို့ရတဲ့အလှငွေလေးတွေကိုစုပြီးတော့တေချာစရင်စရင်စရာတိတိကျကျနဲ့လောက်ကိုင်းပြီးတော့ဒီအိမ်လေးကိုဝယ်ပေးအောင်လို့သူတို့ကအကုန်စီစဉ်စနစ်တကျလောက်ပြီးတော့စီစဉ်ဆွဲပြီးဒါလေးကိုဝယ်ပေးတာပါชิคกี้พายไปเอาตั๋วโพสิซื้อซ่าทาแล้วซ่าโอ้กูไอ้นี่ก็ไอ้บายยามนี่แล้วซ่าวันนี่ด้วยปอนอ่ะทีอ่ะจะคู่ไปยามมาละไปเจ้ามาเลยกูรอแต่รอกูรอแต่กูฉิดาลีเนี่ยรอดาลีไปยามไหนดีล่ะปอนเนาะกูก็รอด้้วยทาบาเดโหไอ้ไซน์นี่ปอนเนาะทีนุยาที่บัคเล่ยกต่อมาสอไอ้ไซน์นี่มาแล้วไอ้นี่แหละยามเลยปอดาแน่ๆเลยกูปี้เลลาเลยสปี้ไล่ลาเกลุชิโลชินเนาะกงสงไซน์นี่ปอไอ้โหลนี่ยางจินเนี่ยรอยามเลยรอเซกูทาบาเดมาကိုလောလောတော့ကလေးတွေကိုပေါ့နော်ကိုကကြောင်းထားတဲ့အချိန်ကကြီးမှုတ်တဲ့အခါကျတော့ကလေးတွေကိုကျူရှင်ထားပေးပါမယ်မထားသေးဘူးကုလားကုံမထားပါမယ်မမကိုလောတဲ့တော့ပေါ့နော်ဒီတားလေးရယ်သမီးလေးရယ်နှစ်ယောက်သူတို့နှစ်ဦးကိုပဲကိုလောတဲ့တော့ထားပါမယ်မမလာကဒီကလေးနဲ့မှတားနေဦးအကြီးမလေးကကျတော့သူကတော့နည်းနည်းအရွယ်လေးကရောက်လာပြီဆိုတော့ကျူရှင်တော့မတက်ရှင်တော့ဘူးပေါ့နော်ကျူရှင်မတက်တော့ကြောင်းကတော့ဆက်မတက်ရှင်တော့ဘူးပေါ့ကျူရှင်လေးကတော့စာနည်းနည်းပပထပ်ပြီးလိုက်နိုင်အောင်လို့သူတော့တက်ထားဖို့တော့စိတ်ကူးတော့ထားပါတယ်။ဘူလို့တယ်သူကလည်းမေယိုဈေးခလေးတစ်ဖက်နဲ့ဆိုမေယိုဈေးရောင်းဝိုင်းပြီပေါ့။လူရှင်နေအားလုံးအပြီးရင်းကလူရှင်နေရောပြီပါကလူရှင်နေရောအားလုံးကျေးဇူးအများကြီးတင်ပါတယ်လို့အလက်ခလေးနဲ့ဒီအငယ်လေးနဲ့ဟုတ်ပေါ့နော်နှုတ်ညာလေးနဲ့ကိုကျူရှင်ထားမယ်ရှေ့ဆက်ပြီးတော့ကျောင်းတက်ချိန်ပြလဲကျောင်းတက်အောင်ပေါ့နော်เจ้าของตรุโขคณะตรุปัญญาเยหมี่ยังส่งหน่ายเอาทาไปเลยสีมั่นทาบาได้อจิมาเลยก็တော့เมยเนี่ยวายกูบ่อ๋อดีไซน์ลูกบ่เนาะดีตะเรฟีซะตะมิสนามเลยเนี่ยตะเรฟีลูกอาเปจินลูกชิลูกชินเนี่ยดีนี่แหละเนี่ยเลยก็တော့ชิปีตาမျိုးเนี่ยอุโฟลั่นอุโฟยักกั่วบ่เนาะอุโฟ3ยักกั่วกันนมาลั่นเลยมาဖြစ်ပါတယ်ရှင်เจตุมายติมาได้ลายောက်ลายောက်ပြီးတော့เมย์ญาณไปได้ MCသတင်းဌာနရောဒီကိုကိုမမတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်